ရှိခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးအရှိတရားကိုအခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ပြောဆိုဆုံးမမှုအမှန်တရားကိုကိုယ်ကိုယ်တိုင်ကြိုသိမှတ်ရင်ရှုရမှတ်တဲ့ခန္ဓာအရှိကိုအရှိတိုင်းမြင်နိုင်မလားလို့ပြောဘာလို့ခန္ဓာရှိပြီးဖို့လိုတာလဲဆိုတော့ဦးဇင်းတို့တော်ဟောင်းတို့မှာတန်တရား၄စီတတ်တဲ့တန်တရား၄ချောင်းတရားဝိမိတ္တနာရဲ့မာနဒိဋ္ဌိရဲ့ဆိုရှိပါတယ်တနာရဲ့မာနရဲ့ဒိဋ္ဌိရဲ့ပါဗျာအဲ့ဒီတရား၃လုံးနဲ့မှာဒီဒိဋ္ဌိဆိုတဲ့တရားကရေကောင်းနေတယ်ဘာလို့ကြားရတဲ့မှာရော
ောက်စေတတ်တဲ့ရှိပါဗျာရိုးရိုးလေးလေးစဉ်းစားရအောင်ပါပါဗျာလောဘနဲ့ပြင်ပေရောပိတ်တာပိတ်တာတော့ဟုတ်တယ်နော်ဒေါသနဲ့ပြင်ရေးပါဗျာမြတ်အသီးသီးမှာလောဘဟောရှိရှိရှိပါဗျာလောဘရှိနေကြတယ်ဒေါသရှိပါဗျာဒေါသနဲ့ရောပြောခဲ့ဆိုခဲ့လုပ်ခဲ့ကြံခဲ့ကြံခဲ့စီခဲ့တဲ့အလုပ်တွေဒီဘဝမှာရည်နိုင်လားရည်နိုင်ပါဘူးရည်နိုင်ရည်နိုင်တော့နော်ငရဲကနေမပြန်ရအောင်ငရဲဘုံခန္ဓာမှာအချင်းချင်းအခံမှာအထက်ထက်ကျိုးပေးနေမဲ့ဒေါသမျိုးစိတ်ကံနေဦးဇေတို့ရောတို့တဏ္ဍာမှာအပြည့်ရှိမောဟနဲ့ဒီဒါဆိုလေအဲ့တော့အဲ့ဒီငရဲသတိစပိတ္တာဆိုလို့ကဲဆိုတဲ့အပယ်လေးပုံကိုရောက်စေတတ်တဲ့မျိုးစေ့တွေအင်းနဲ့အားနဲ့ဒုနဲ့ဒေနဲ့ပရောဟောင်းဥစဉ်လို့မှာဒီအဲ့ဒီမျိုးစေ့အားလုံးကိုထိ ंछ ုပ်ပေးတာလားထိ ंछ ုပ်ပါဘူးသူကရေတော့ပြည့်ဒီရေတော့ပြည့်ပြုတ်သွားတာနဲ့အဲ့ဒီအပယ်မျိုးစေ့ပုံကိုပေါ့အဲ့တော့အရင်ဦးဆုံးပြောမှလည်းသူပဲအဲ့တော့သူ့ကိုပြုတ်ဖို့ဆိုရင်ဘာရိခန္ဓာကိုကြီးရဲ့အတ္တမဟုတ်အနတ္တတက်တက်ပါလားတော့ပါတယ်ဟုတ်အတ္တမဟုတ်အနတ္တတက်ပါဓမ္မတိဉာဏ်မှာဒါပဲမှန်ပါပါဗျာနော်အဲ့တော့အနတ္တဘာလို့ဒီခန္ဓာကိုကြီးရအဆိုင်ခဲအတ္တလုံးဝအလင်းမရှိအနတ္တတက်တက်ပါလို့တော်တော်အောင်ရဲ့ဉာဏ်ကဆုံးဖြတ်ချက်မချမရှင်းဒီလေးကိုပြုတ်ပါပါဟင်ပါပါဒီလေးကိုပြုတ်ရှင်းတော့ငရဲမျိုးစီကပြတ်ပါပါပြတ်ဘူးတော့ပါလားပါပါဆိုတော့ဒီနေဦးမှာပဲပွင့်နေဦးမှာပဲစီရင်ပြန်ပြောနေဦးမှာပဲပွားများနေဦးမှာပဲနော်အသီးပွင့်ရှိရင်မျိုးကပွားအောင်ပါပါဟင်ပါပါအဲ့တော့ခုငရဲမျိုးစီငရဲမျိုးစီဆိုတော့ငရဲကိုရောက်စီအောင်၆ပတ်ပေးထားတယ်ခေါင်းကြီးရေတော့မြင့်ကြီးကိုဒီရောဒီအခုတည်းလူရအရင်ဆုံးတူဖြူပြရချတော့တဏ္ဍာကမလားမာနတာမလားဘုန်းကြီးပေါ့ဘုသူအရင်ပြောဒိဋ္ဌိပြုတ်ဒိဋ္ဌိအရင်ပြောတော့အဲ့ဒီဒိဋ္ဌိပြုတ်တဲ့နေရာမှာအတ္တမဟုတ်အနတ္တတသက်ပါလားလို့သိဖို့အရေးဘုသူခန္ဓာအကြောင်းနဲ့သိရအာယတနာအကြောင်းနဲ့ပြောရနော်ဓာတ်ရှင်အကြောင်းနဲ့ပြောရသစ္စာဝင်မြောင်ပြပရိသတ်ဘုံပါလဲပြောရတော့ဒီ၅ချက်လုံးမှာတကယ်တော့တတော်အောင်လို့အတ္တဒိဋ္ဌိပြုတ်တော်မူသင်နေရပါပါပါအဲ့တော့ရိုးရိုးလေးပြောတော့လူဒ္ဓဓမ္မတွေကဈာဝနာဝရှိပြီးသားပုဂ္ဂိုလ်တွေကြီးပဲအချင်းချင်းဈာဝနေဈာဝရဲ့သားနဲ့ငရဲမျိုးစေ့ငရဲရေသားမျိုးပြတ်ပြန်လာမေးတော့ပြတ်ပြန်လာပြတ်ပြန်ဒီလိုလို့ကိုကိုကိုလည်းသိပါပါဘုရားကိုကိုကိုမသိနိုင်ဘူးလားသိပါပါဘုရားဘုသူတော်တော်တို့ယုံကြည်လက်ခံကျင့်သုံးတဲ့လမ်းစဉ်ကသူပြောသူပြောနဲ့သူများကစားပြန်လမ်းဆုံးရမယ်အလုံးကကိုယ်တိုင်သိရမယ်လို့ကိုယ်တိုင်သိရမယ်ဘုရားဘုသူတော်တို့ကငရဲအပူတွေနော်ငရဲမီးတွေငရဲမီးဆိုတာဟိုးငရဲဒီမှာတောက်နေတာမြဲရကျလို့ရင်ထဲမှာတောက်ပါပါဘုရားဘောပါလားပါပါဘုရားအဲ့အပယ်လေးကိုငရဲကြီးရှစ်ချက်ကိုရောဘသူဖန်ပြီးထားတာဘုရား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 အဲ့ဒါကိုအပြောင်းဖြောင်းနိုင်ဘူးဆိုတော့အခုဘလိုပဲခန္ဓာအရင်ကမပြောဘူးလားဘုရားခန္ဓာပါတရားဘုရားခန္ဓာပါတရားလေဘုရားဘုရားသူကသူ့မိခိုးနဲ့သူ့အဖြေနဲ့ရှိတယ်ဘလိုပဲခန္ဓာပါတရားလို့ဆိုယုတ်ဘုရားဝိညာဏခန္ဓာပါတရားလို့ဆိုနန္ဒီယယုတ်နဲ့သူကဓမ္မဘုရားဘယ်သဘောရှိလို့ဆိုမှာဘုရားဘုရားဘုရားသူကအစ်င့်ရင်းသွားဒါလေးဒါလေးအလုံးစလုံးတွေမှာပြောရဲအဲ့ရူပခန္ဓာဆိုတာဘာတရားလဲရူပခန္ဓာဒီကူတော်ကတော့အားလုံးကဦးဇင်းတို့မှာ
ာအသီးသီးဒီယုတ်တရားကြီးရှိမရှိရှိပါဗျာအတော်ကြီးတော့ခုမြင်နေရပါဗျာအဲကြောင့်ဆရာဉာဏ်ရှိတယ်ဝိပဿနာရှုတော့မယ်ယောဂီတရားပါယုတ်ကိုယုတ်လို့သိရဓမ္မစွာဘုရားပြောတဲ့စကားတိုင်းတည့်ရဲ့ပြောတာမှန်ပါဗျာယုတ်ကိုယုတ်လို့သိရယုတ်ကိုယုတ်လို့သိလို့သိတဲ့နေရာမှာဘယ်လိုကျိုးလို့သိနေလဲဟောဒီရှင်းနာတဲ့ခန္ဓာကြီးနော်အဖို့ပေါင်းကြီးကိုပြောတာမဟုတ်ဘူးလေ။မှန်ပါဗျာ။ဒီမှာဒူးတောင်ပေါင်းဖန်လက်ခြေလုံးကောင်းမြင်ရတဲ့အင်္ဂါရဲ့တဖြူလား။ရှိပါဗျာ။အဲ့ဒါရုပ်လို့ပြောတာမဟုတ်ဘူးလေ။မှန်ပါပါဗျာ။ရုပ်ဆိုတာကလေ။ဓာတ်လေးပါးနဲ့ဖွဲ့စည်းထားတဲ့ညာဓာတ်လေးပါးအချင်းဖြစ်အောင်နော်။မှန်ပါဗျာ။ဓာတ်လေးပါးနဲ့ဖွဲ့စည်းထားတဲ့ဓာတ်ဆိုတာသဘောတူမှုရှိလားစန့်ကျင်ပဲ။စန့်ကျင်ပဲ။စန့်ကျင်ပဲ။ကိုယ်ကစန့်ကျင်ခိုင်းတာလားသူသူနိယာမကိုယ်ကစန့်ကျင်။နိယာမအနတ္တဆိုတာဒါကိုပြောတာ။မှန်ပါဗျာ။အနတ္တဆိုတာကိုယ်ပိုင်ကိုယ်ဆိုင်ကိုယ်အတ္တဘာတစ်ခုမှမရှိဘူး။မှန်ပါဗျာ။သူ့အလုံးသူ့လုံးသူ့လုံးသူ့သဘောအတိုင်းသူ့လုံးလေ။မှန်ပါဗျာ။သူရမယ့်သဘောရှိလို့သူရဲ့အေးရမယ့်သဘောရှိလို့အေးပါဗျာ။အဲ့တော့ဒီဘူယောနိစန့်ကျင်ပဲဒီဟာတစ်ခုနဲ့တစ်ခုခါရက်အပြာလန်လွန်ဆွဲနေတယ်။မှန်ပါဗျာ။သူကတည်ငြိမ်မှုကိုဘယ်တော့မှဆောက်ကြည့်လို့မရပါဘူး။တော့တည်ငြဲစီတည်ငြဲစီဆိုဘယ်တော့မှတည်ငြဲနေတယ်လို့ရှိပါဘူး။ခုတည်ငြဲလေးသမ ्या တို့ကျုပ်တို့ဒါရီဉာဏ်ပညာလုံနေတဲ့ပုဂ္ဂိုလ်တွေကြတော့အခုတည်ငြဲအစာထိုးရက်တည်နေတဲ့ဒီလူပြားတွေပဲငါကိုငါဟာငါဥစ္စာသူ့ပဲငါပဲဒီနေ့မလက်ခံနဲ့ရွေးချယ်ပြီးတော့ပုဂ္ဂိုလ်ကိုအစွဲကြီးဆွဲပြီးတော့ဖြင့်မှပြီးတော့နေနေကြ။မှန်ပါပါဗျာ။လက်ခံတည်မယ်လို့သူသိ။မှန်ပါပါဗျာ။ဘုလူချင်းတို့ကျေးဇူးပါဘုရား။ဒါကြတာချင်းလည်းဖြစ်နေပါဘုရား။မဒီနိုင်ဘူးလားဆိုတော့ဒီနိုင်ပါဘုရား။အဲ့ဒါခင်ဗျားတို့ဘုရားဘာသာဖြစ်လို့ပြောနေတာ။မှန်ပါဘုရား။ဟင်မှန်ပါဘုရား။ဘုရားရဲ့သားတော်သမီးတော်ဖြစ်နေလို့ပြောနေတာ။မှန်ပါဘုရား။ဇန်လူတွေကသူတို့ငွေငယ်ချက်ကရှားတိုင်းပြီမှာတော့သူကအမတ်နှလုံးစစ်ဖြေပြန်နှလုံးအောင်ဆယ်နှစ်ကျော်မှအဖြစ်နေပြီ။ဟာဘုရားနော်မှန်ပါဗျာအဲဒါစစ်အားချိန်ကဒီရေရနော်တော့ဆယ်နှစ်အမကမရေးနိုင်မှန်ပါဗျာဘောပါမှန်ပါဗျာဘောပြုံးပြုံးအားချိန်ပြည့်လို့အားမြေလုံးအောင်နှစ်30အမကနော်ဟာတေဘောပါနော်မှန်ပါဗျာအမကပစ္စည်းကလေးရတယ်နော်တို့မှတ်တမ်းညာပြောနေတာဟင်တကယ်တော့ဘယ်ကလေးစားဖြစ်ဖြစ်ဘယ်ရုပ်ဘယ်ခန္ဓာဖြစ်ဖြစ်အခုကောင်းနေပြီမယ်ခဏနေကောင်းပါဘူးပစ္စည်းတိုင်းတော့ပစ္စည်းတိုင်းပစ္စည်းတိုင်းပါဘူးကောင်းတာကောင်းတာခဏခဏမှန်ပါဗျာဟင်မှန်ပါဗျာသူပြောလို့နှလုံးပုံနေတာချက်ချင်းရပ်သွားတယ်။ဟုတ်ပါလား။ဟုတ်ပါပါ။ဟောမြသူ့ထောက်ပံ့ထားတဲ့အကြောင်းတရားတွေကသူတို့မြင်တာကကိုယ်လူဇေယျရဲ့အာဟာရဇေယျဒါပဲသူတို့တွေ့ချက်လို့ရတယ်။ဟုတ်ပါဗျာ။ဟင်။ကာမဇာယုနဲ့စေတဇာယုကိုတွေ့တယ်။အဲ့ဒီမတွေ့နိုင်လို့ဒီနေ့ယောဂဗိဒ္ဓရှာဖွေနေတဲ့ research လုပ်နေကြတဲ့ပုဂ္ဂိုလ်တွေကဘာဖြေထုတ်လိုက်လဲ2010ခုနှစ်လောက်ကနော်စိတ်ပညာရှင်တွေဖြေထုတ်လိုက်ဗိုက်တာမင်တွေချွေးထားတယ်ကျန်းမာရေးအတွက်ဖော်ဆောင်ပြီးအပြည့်ပေးပြီးတော့သူကျန်းမာရေးကို၄စင်လာတယ်ဟုတ်၄စင်စစ်ဆေးနေတယ်အဲ့ဒီစစ်ဆေးနေရင်ဒီနေ့အကောင်ကြီးမလက်ခံခန္ဓာကိုယ်မှာကင်ဆာဆဲတွေပြန်အမောတော့ဆက်အဲ့တော့လေအဲ့လိုမျိုးတွေ့ပါများလာတဲ့ခါကျတော့သူဒီ mentally လို့ပြောတယ်စိတ်ပိုင်းဆိုင်ရာကိုမလေ့လာလို့မရတော့ဘူးဆိုလေ့လာလိုက်တဲ့ခါမှာ evidence ပြင်းထန်တဲ့ဒေါသတောကဟောနော်တောကဆိုတာလည်းဒေါသရဲ့အင်းပင်းပဲဒေါသဆိုတာလည်းဒေါသရဲ့အင်းပင်းပဲအဲ့တော့အဲ့ဒေါသပြင်းပြင်းထန်ထန်ဖြစ်လိုက်တဲ့ပုဂ္ဂိုလ်မှာခန္ဓာကိုယ်ထဲမှာငကိုဗီဇာကလေးကဒီကေဆာကအပြင်းလာတာပေါ့မှန်ပါဗျာ
ကိုကမြတ်တို့ခန္ဓာကိုယ်ထဲမှာငကိုကလေးကဒီကင်စဂျင်းစီအကုန်ရှိနေပြီလားမှန်ပါဗျာမခြားကြွတာနဲ့ခြားကြွတာဒါပဲกว่าမှန်ပါဗျာဘောပါလားယောဂလာတိအမလီကင်ဆာဖြစ်နေပြီလေဖြစ်နေတာမဟုတ်ဘူးသူထလာပြီလေမှန်ပါဗျာငကိုလေးပါပြီလားမင်းကိုရမှာမှန်ပါဗျာရှင်းလားရှင်းပါတယ်အဲ့တော့အဲ့ဒီမှာကွာယုတ်ရဲ့ဘာလို့ဒီလိုပြောင်းလဲသွားတာလဲလို့ကြည့်ရခါမှာနောက်ဆုံးသူတို့ထုတ်လို့ရတယ်ကြည့်ရတော့လားဆိုတော့ဟောဒါအကြောင်းတစ်ခုတည်းတော့မဟုတ်ဘူးနော်အဟာရမလာလို့ဘာဖြစ်နိုင်လဲဖြစ်နိုင်ပါဘူးဘုရားသဘာဝမမြလို့ဘာဖြစ်နိုင်လဲဖြစ်နိုင်ပါဘူးအဲ့ဒီအဖြစ်အများဆုံး percentage ကိုပြန်ပြီးတော့အဖြစ်ထုတ်ကြတော့ကင်ဆာတွေဒေါသရောဟောဘောပါဘာပါလဲခင်ဗျာကိုယ်စိတ်ပိုင်းဆိုင်ရာဟိုဒါရိပ်ပြီးလာတဲ့အပိုင်းပေါ့တကယ်သိရတော့မဟုတ်သေးဘူးမှန်ပါပါခင်ဗျာရှင်းလားသလားရှင်းပါပါအဲ့တော့မှလောဘကြီးရင်ဒွေလို့ဖြစ်နော်နှလုံးရောဂါဖြစ်မောဟကြီးရင်စိတ်ကြုတ်ဖြစ်ထားပါတော့ဒုက္ခနာနဲ့ဒီအဲ့တော့အဲ့လိုကံဓာတ်တွေဖြစ်လာတာဒီမဖြစ်လို့လို့ဆိုတော့စိတ်ကြောင့်ဆိုရယ်အဖြေလေးတွေထုတ်တတ်လာပါဗျာဒါမျက်စွာဘုရားကဇောကြီးကပြောခဲ့ပြီကံရင်စိတ်ရင်ဥဒ္ဓရင်အာရယ်အကြောင်းလေးပါလားတဘာဘာဖြတ်ချလိုက်တာနဲ့ဒီယုံကြည်ဟာသိပါဘူးသိပါတယ်ကွာသိပါပါဘာယုတ်စီဝိကဆိုတာဒီယုတ်တန်တန်လေးကိုဆက်ခါ၆ပတ်ပေးနေလို့နော်ဦးဇင်းတို့ကြံကြံဟောခဲ့တာရှိတယ်ဖြစ်လိုက်ပြလိုက်စာထုတ်လိုက်စာထုတ်လိုက်တခုတည်းပြောအစမ်းထုတ်ထုတ်နေလို့မသိသေးဘူးလို့ပြောအစမ်းထုတ်ရင်သိပါပါဘာဒါကလည်းဦးဇင်းတို့ဆိုတော့ကွာဒီဘဝစာမြင်နိုင်တဲ့အတိုင်းအတာလေးနဲ့ဦးဇင်းတို့ဆိုတော့ကွာဒီဘဝသိပြီနော်သူနံပြက်လို့နံအစမ်းထိုးတော့ရုပ်ပြက်လို့ရုပ်သာမမဟုတ်တော့ဒီလိုပြောလိုက်တာမှန်ပါဗျာတကယ်ကသူတော်ကောင်းတို့ရုပ်ပြီအစမ်းမထိုးတဲ့ကာလရှိပါဘူးနံလည်းအစမ်းမထိုးတဲ့ကာလရှိပါဘူးဗျာဒီဘဝအတွက်အစမ်းမထိုးတာနဲ့အစမ်းထိုးတာလားပဲကွာမှန်ပါဗျာအဲ့တော့ဇီဝိတာလို့အမည်နာမတက်လိုက်တာရုပ်ဇီဝိတာနံယုတ်တန်တဲ့အစဉ်တဘောဆာမှန်ပါဗျာဒီဘောကယုတ်တန်တဲ့အစဉ်မပြတ်တာကိုယုတ်စီဝိတာမှန်ပါဗျာနံတန်တဲ့အစဉ်မပြတ်တာကိုနံစီဝိတာဟောဒီဘောသုတေမလေးဒီတော့ဒီဘက်ကသုတိစိပြီးရင်ဘောမှာပရိသေစိမလာဘူးလားမှန်ပါဗျာဒါတော့အစားမဆုံးတာတို့လားဟုတ်တယ်ဒါပေမဲ့ဒီစီဝိတာတန်တဲ့ပြတ်သွားတဲ့အတွက်ဘောဘက်ဘောရောက်သွားတဲ့လူတွေကဒီဘက်ဘောကမှတ်မိသေးလားမှန်ပါဗျာသိသေးလားသိပါဗျာဒီနဲ့လားဒီနဲ့ပါဗျာဥပါဒံအမတန်ချက်တန်တဲ့ပုဂ္ဂိုလ်အစွဲနဲ့သိကြီးလို့တဲ့ပုဂ္ဂိုလ်မှာဒီဘဝကိုပြန်မှတ်မိနေတယ်ပါဗျာအဲ့တော့မှတ်မိနေတယ်ဆိုတာကလည်းဥပါဒံတတိကြောင့်မှတ်မိနေတယ်ပါဗျာအဲ့ဒါကိုမျိုးလို့ပြောလို့မှန်မှန်ကန်ကန်မသိတော့လူဝင်စားတယ်ပါဗျာဟောလူပြောဒီဘက်ဘဝလူပါတယ်ဘဝဘဝကိုဝင်စားတယ်အဲ့လိုဝင်စားလို့ရလားရပါဗျာဒီဘက်ကသူကြီးစိတ်ကြပြီဘဝပြိသိသွားတာ။ဒါပေမဲ့ဘာတတ်ကြည့်လေးလိုက်သွားတာ။အဲတို့ကညဥပါဒဏ်ရောက်တာဟုတ်။ဥပါဒဏ်ရဲ့ခန္ဓာ၅ပါးလို့ယဟန်ကြီး60ရာမေးလိုက်။ဒါကလည်းယဟန်ကြီး60ရာမေးလိုက်တာရိုးရိုးမဟုတ်ဘယ်ခန္ဓာ၅ပါးပေါ်မှာများငါငါဥစ္စာလို့ဆွဲသေးသလားလို့ဒီလိုပေါ်ပေါ်ထန်ထန်မေးလိုက်တာမဟုတ်ဘူး။ဟုတ်။တို့ကလည်းတရားကိုလေ့လာနေတယ်၊လိုက်စားနေတယ်၊အားထုတ်နေတယ်၊တရားကိုလိုချင်တယ်နော်ဆန္ဒတွေပြင်းထန်နေတဲ့ပုံကိုယ်တွေပြီးဆိုတော့မလုပ်ရဘူးဥပါဒံနဲ့ခန္ဓာ၅ပါးဘယ်ဥပါဒံနဲ့ခန္ဓာ၅ပါးပေါ်မှာများဆွဲလန်းနေသေးတယ်ငါငါဥစ္စာလို့ဘာလို့ပြီးတာနော်ပါပါဗျာအဲ့တော့အခုဦးဇင်းတို့ဒီမှာယုတ်ဟုတ်ပြန်ဟုတ်ပြန်မှုကိုသင်္လိုင်းပြန်လိုက်စားထိုးလိုက်အဲ့ဒီစားထိုးတဲ့နေရာမှာဒီရုပ်ပြက်ပြီးတော့ဒီရုပ်နေရာအစားထိုးလာတဲ့ရုပ်ကိုဒီရုပ်ကိုပြန်မှတ်မိအောင်ပြန်သိရှိအောင်အခုကိုယ်ရုပ်ပြက်လို့ကိုယ်ပဲလို့ပြန်သိအောင်ဟုတ်ပြီနော်မှန်ပါဗျာဒါနာမိသားစုပဲဒါနာအိမ်ပဲဒါနာသားပဲဒါနာသမီးပဲဒါနာနေရာပဲဒါဘသူပဲဘယ်ဝါပဲလို့စင်စမ်းမပြ
မှတ်မိသိရှိနေအောင်ထိမ့်ချုပ်ပေးထားတာဥပါဒ်ဩဒီလိုဘောဘောပါဘူးနော်ဥပါဒ်ဥပါဒ်ဆွဲလန်းမှုကထိမ့်ချုပ်ထားလို့ဒါလေငါလေငါသားငါမယားငါပစ္စည်းငါအောက်ဆုံးဟုတ်လားအဲ့မလို့ဓမ္မစကြံပါဠိတော်ကြီးမှာလဲတံခိတေနပိစုပါဒံနေခန္ဓာပိဒုက္ခဒုက္ခသစ္စာလေးညွှန်းဖို့အရေးကိုနောက်ရှိရပြန်ပြောဆိုင်တယ်တံခိတေနအခြင်းအဖြစ်အတူဆုံးပြောရရင်ကွာအားလုံးကိုချုပ်ပြီးပြောလိုက်ပိစုပါဒနဲ့ခန္ဓာအဲ့ဒီဥပါဒံဆွဲလန်းနေတဲ့ခန္ဓာ၅ပါးဒုက္ခသစ္စာကြီးပဲဥပါဒံကိုထည့်မပြောလို့ဘူးရပါဘူးအဲ့တော့ဥပါဒံကြောင့်ကောင်းကောင်းကြည့်ဖို့လိုပါမလားရပါပါဘူးအဲ့တော့အဲ့ဒီဥပါဒံကထိ ंछ ုပ်ထားတဲ့အတွက်ဒီယုတ်တရားကြီးကြီးဖောက်ပြန်တတ်တဲ့သဘောပါလားလို့ဦးဇင်းတို့တော်တော်ကမမြင်နိုင်မင်းနဲ့ဘု து ယုတ်ဘူးဘု து ခန္ဓာငါကူငါဟာငါဥစ္စာဆိုတဲ့အစွဲရှိပါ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 ရှိတယ်အခုလည်းတရားအထုတ်နေတရားအထုတ်ပြေလို့ကပြောနေတာနော်အဲ့တော့တရားအထုတ်ပြေလို့ဘာလို့ခဏခဏပြောရလဲဆိုတော့မတရားတဲ့အသည့်ကတွန်းမုန်းနေဘာလို့တွန်းမုန်းနေလဲတရားတဲ့တရားတွန်းမုန်းနေပါဘုရားဘုရားစကားဝင်လားဘုရားတရားဆိုင်ပါဘုရားဘုရားဆရာတော်ဟောမှာဘုရားတရားမလို့တရားနဲ့မာရုံမို့ကိုမာရုံဝိပဿနာဘာကုန်လို့မာရည်ကြီးပါပါဗျာတော့ယောဂီကြုံတန်းတိုက်ရှင်နေလည်းမဖြစ်ပါပါဗျာယောဂီရှင်နေလည်းမဖြစ်ဓမ္မသီကရှင်နေလည်းမဖြစ်ဟမ်ပါပါဗျာတော့ပါလားပါပါတယ်ဗျာဘုဟုရေးတာဆိုရင်တော့ကျောအများဆုံးဖြစ်ကြည့်ရန်ဖြစ်ဘောဂကရှင်နေမယ်ရှင်းလူနဲ့တော့လည်းမကြည့်ဘူးမိရတာကဘာရောက်မလာဘူးလောဘရောမောတကယ်တော့ကျိုးကလူဘဝတော့ဒီမှာရေချိုးနေတယ်ပြန်နော်နာကဲစကမှာနေလေလာရှိပြီးတော့နေရင်တော့ကြာဘူးညာဘူးဘောဂလားဘုရားမင်းစားတယ်ဒီရန်မဖြစ်တဲ့ဘိုးဘေးကရှိမှာပါဗျာမကွဲတဲ့ရင်းကလည်းမရှိဘူးပါဗျာနော်ဆရာကြီးကြောင့်ပါပါဗျာဘိုးဘုရားကြောင့်ပါပါဗျာလူကြောင့်ပဲပါပါဗျာသူဆွဲနာဆွဲသူ့အဆွဲနာဆွဲတွေပူဇော်ပြီးပါပါဗျာရှင်းတယ်နော်ရှင်းပါတယ်သူမှန်နေမှန်မှန်သူလုပ်တာဟုတ်မလုပ်တာဟုတ်သူပြောတာအမှန်လူကောင်းမို့လားဘုရားဘုရားဘုရားဒီဗမာပြည်လုံးမှာရှိတဲ့ဘုံဘုံရိတာတော်တော်များများလို့ရောက်တယ်တော်တော်များများလဲတော့ကြီးချနောက်ကဘိုးဘိုးယောဂီကိုဒိဋ္ဌိပြုတ်ပါဒိဋ္ဌိပြုတ်ပါလို့ဆရာတော်ကြီးပြောသလားအစွဲအချီးဆုံးကလည်းဘိုးဘိုးယောဂီပဲလို့ဘာလို့ကိုပေါင်းကိုလန်ဆောင်လို့ဖြစ်ဆန်ရင်နန္ဒဖို့မှာအဆင်ပြေပါဘာလို့ဒီလိုလုပ်မှာလဲဘိုးဘိုးတရားပေါ်နေလားဟာအဲ့ဒီစကားကြီးသာသနာပြုတဲ့စကားကသာသနာဖြစ်တဲ့စကားသာသနာဖြစ်တာပါဗျာ။ယံသူမပေါ်ပေါ်အောင်နော်သာသနာပါဗျာ။သောပါလား။ယံသူဖိတ်ခေါ်နေတာယံသူမွေးမြူနေတာနဲ့အတူတူပဲ။သာသနာပါဗျာ။ခြေလက်တလား။ခြေလက်ပါဗျာ။ဘုဟုတရားလို့ရှိတယ်။ရှိပါဗျာ။ယံဘုဟု။ညုံလိတာလို့ဆိုတော့အကြောင်းအဲ့တော့ဒီကိုဂျေဇုရှင်เสียธรรมะบ่ครับตะเกเจตุติเดตุนี่ล่ะบ่ติเดตุนี่ล่ะโสดาบันตรุวิปันไนซวนตะเกก็เจตุศีลโมเสียรพระญาติอ่ะตูปะกว่าได้ล้านตูชอบแค่ได้ล้านน่ะปัญญาจิตะล้าน
ဟုတ်တယ်ပညာပညာတတ်ပါဗျာပညာကိုဥစားပြီးပါဗျာတို့ဘုရားရှင်ကိုတော်မြတ်ကြီးကပညာဓိကဘုရားနော်ပညာကိုဥစားပြီးပါရမီဖြည့်ကျင်လာတဲ့အတွက်လေးသိင်ချီနဲ့ပါဗျာရှင်းလားဧတရာတရားယုံကြည်မှုကိုဥစားပြီးခြင်းရှင်းတင်ခြင်းနဲ့ကဘာပင်ကြီးရယုံကြည်ရောရှိတဲ့ပညာအားနဲ့ဝိရိယအဓိကလုံးရင်ရမှာပဲဆိုတော့ဒုံသမားရည်ပြောဆိုဆက်ချောက်ခြင်းကွာရှင်းတော့ကိုယ်တော်ကလည်းတတန်းတူလို့မှကျေးဇူးရှင်ဘုဟုဆရာတော်ပြည့်ကြီးကပညာအဓိကလမ်းကိုဘာလို့ရွေးပြီးခဲ့လဲအချိန်တူလို့နဲ့ပြီးပေါ့အဲ့တော့ပညာရင့်ကျက်သူမှန်ရင်အဲ့ဒီဥပါဒဏ်ဆွေးကိုပြန်ပါမယ်ပြန်အဲ့တော့ကိုကြောင့်ကိုဆရာကမှတိတ်ထားမှကြားသိတယ်ဟုတ်ပါဘူးဟုတ်လားကိုယုံကြည်ချက်ဝေဝါမပေါ်စေနဲ့ဟုတ်ပါဘူးတို့တော့ပြောရင်တို့ကတို့ဝေဝါနေတယ်ရှင်းလားဒီလိုဆယ်နှစ်ရှိပြီ၁၅နှစ်ရှိပြီလုပ်နေတာဘာမှမထူးသေးဘူးခင်ဗျာကျူးမလားနော်ငါတရားနဲ့ငါဝိပဿနာနဲ့ငါဆရာတော်နဲ့ငါယေတာနဲ့ငါကျောင်းအိုက်နဲ့လုံးလက်ခံပါပါခင်ဗျာငါဆရာမကြည့်နဲ့ငါယေတာမကြည့်နဲ့ဟင်ပါပါခင်ဗျာတော့ပါလားပါပါခင်ဗျာအဲ့တော့ဒီကတော့ခင်ဗျားတို့အရင်ဖြုတ်ပါပါအဲ့ဒီဒိဋ္ဌိဒိဋ္ဌိပါသမန္တရှင်ကအပေါ်ရံသဘောကတော့အမြဲအကုန်ပြုတ်ပြီးသားတော့ပါပါဘုရားခုမေးပြခန္ဓာဘယ်နှပါပါပါဘုရားခန္ဓာငါးပါးဒီအကောင်ဖယ်ရှိတာလားသဘောပဲရှိတာဟုတ်ပါဘူးအားလုံးကဖြစ်ပြီးရင်ဖြစ်ပါတယ်ဘုရားဒါသစ္စာဟုတ်ပါဘူးဘုရားအဲ့ဒီမှာငါကငါဥစ္စာပါသလားပါပါဘုရားယောက်ျားမိဘပုဂ္ဂိုလ်သားတော့ရှိသလားရှိပါဘူးရောင်ရဲစူလာတတ်တတ်မဟာစူလာတတ်တတ်တဲကုတ်တတ်နော်အပြောရောပြောအမေးကြည့်တော့တော်တော်ခံရတယ်ဒါလို့ဘုရားဆရာတော်ဘုရားကြီးရဲ့ရိတ်တာများတရားဟောနေအလိုအရိယာတွေမေးပြီးအရိယာတွေဖြေနေတဲ့အတိုင်းဘုရားတော်လို့ကြည့်ကွာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကပေသဝိငါဟုသောတာပန်ကနေဆက်ပြီးတော့အစစ်တက်ပေးဖို့အနတ္တလက္ခဏာသုတ်တော်ကြီးမဟုတ်လားဟုတ်ပါဘူးခင်ဗျာရူပံနေသံဝါအာနေသံဝါတိဟာလေအာနေသံပန်တိနော်ယုယုတ်တရားဟာနေသလားအနေသလားဟေးဆိုတော့အောက်ပါပါလေနေသပါဗျာဝေဒနာဟာအနေသလားအနေသလားဟေးတို့အလုပ်ရှင်ယဟန္တာပြောတာဟုတ်ပါဗျာဘုရားတို့ကြည်တော့ပြည်လာမယ်ဟုတ်ပါဗျာတော့ပါလားအဲအဲ့ဒါသင်္ကန်းစာကြည်ုံမရှိသေးဘူးဟုတ်ပါဗျာနှုတ်တဲ့အာဂုံဆောင်းနိုင်ယုံတဲ့အရိယာဖြစ်သလားဖြစ်ပါဗျာပညာရှိဖြစ်သလားဖြစ်ပါဗျာဒါလေသူကငယ်ငယ်လေးတဲ့ကောင်းကောင်းကြီးယောဂီတွေဖြစ်တတ်ရင်ဆရာတော်ဘုရားနဲ့မေးဖြေနေအလုံးဒီလိုအရာကိုတရားသိလာပြီခင်ဗျာနည်းနည်းမှသွားတို့နဲ့တို့တာနဲ့ပြီးပွက်သွားပြီဒီတားတိုင်းဘုန်းကြီးနော်သူ့ဆောင်ရှိရတဲ့ရက်ပဲသွားဖို့လေအဲ့ဒါသမီးဆွမ်းအောင်ဆွဲပြီးပေါ်တော့ငါကြောင်းရှိရတဲ့ရက်ပဲငါပြေဒီလိုကောင်းလို့တော်သေးတယ်ဘာနာစည်းကြောင်မရဘာနာပါဗျာ။ဉာဏ်ကြီးတဲ့ယောဂီတွေပြောတာပါဘုဘုံမပြောဘူးဉာဏ်ကုံမပြောပါဘူး။ဟုတ်ပါဗျာ။ဘောပါလား။ဟုတ်ပါတယ်ဗျာ။အဲ့တော့ယောဂီချင်းချင်းလည်းဉာဏ်ဖြစ်နေတယ်ဆရာလေးချင်းချင်းလည်းဆိုရင်ဘွဲပါရက်အဲ့ဟုတ်ပါဗျာ။ဘာကြောင့်ဘာလို့အားထုတ်နေရလဲအားထုတ်ဖို့ဘာကြောင့်လိုတယ်အဲ့ဒီဖြေပေးကြည့်လားမှန်ပါဗျာခင်ဗျားတို့ဘယ်တော့ဖြစ်တာဖြစ်တာကိုယ်တိုင်စူးစမ်းပွားများမို့အားထုတ်မှုမရှိသေးဘူးရပါဗျာ
ရိယဘုံမှာတချို့ကငင်းဆန်မှုရှိတယ်။မပြေမပြောင်းတဲ့ထိုင်မှတရားနာ။ရှေးရှေးထိုင်မှတရားနာ။ဟုတ်နော်။အဲ့ဒီငင်းဆန်မှုတွေကိုသူတော်ကနားလည်အောင်သူပြောပါ့။ပုဂ္ဂိုလ်ကငါမပိုင်ငါမဆိုင်တဲ့ငါခန္ဓာမဟုတ်တဲ့ဒီယုတ်တရားကြီးတသက်ပဲလို့ဉာဏ်နဲ့ကနေပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချနိုင်ဖို့အတွက်တင်ညာတိယအနုဘောဓဉာဏ်ဆရာပြောတဲ့ဉာဏ်ကိုအသေးအစင်လျှောက်ဖြစ်တော့အားလုံးကညံ့ညက်ချင်အောင်ပြေးထားပြီကျုပ်ကောက်ပြန်တဲ့တရားငါကငါဟာလို့ပြောလို့ဒါပေမဲ့အဲ့ဒီအရိယဘုဒ္ဓလေးနည်းနည်းကြာကြာခံလိုက်တဲ့အခါမှာရုပ်ရည်ဖောက်ပြန်မှုအထင်ရှားမပြောက်ဘူးလားရလာတဲ့အခါဆွဲလန်းတဲ့လူနဲ့မဆွဲလန်းတဲ့လူဖောက်ပြန်မှုကိုဘယ်သူတိခံလဲဆွဲလန်းတဲ့လူနဲ့ဖောက်ပြန်မှုကိုဘယ်သူတိခံလဲဒီပေါ်မှာခင်မင်မှုတွေ့တာမှုဆွဲလန်းမှုအားနေတော့ဒီအရိယာဘုံနဲ့အားထုတ်ရင်းလေ့ကျင့်ရမယ်ရှင်းလားခင်မင်မှုများလို့ရင်မပြင်ရရင်မပြောင်းရရင်ဆိုငါကငါဟာငါဥစ္စာဆိုရဲအစွဲအာကြီးအာကြီးတော့သူ့ကိုညှော့နိုင်အောင်နည်းနိုင်အောင်ဥပိ္ပခာပြုနိုင်အောင်ဥပိ္ပခာတဟဖို့ဖြစ်မှာဉာဏ်တမ်းမြုပ်ဖြစ်လာဥပိ္ပခာနဲ့ရှင်တဲ့စိတ်ကညာလာပြီဆိုရင်ဉာဏ်ကတစ်ပြေးချင်းရည်ညစ်လာဒါဓမ္မမိယာမကြီးဥပိ္ပခာမရှင်နိုင်သေးဘူးဒိဋ္ဌိတရတမ်းမြုပ်ဒိဋ္ဌိပဲရှင်နေမှာဉာဏ်မရှင်အလိုဒီကြီးတော့ဘာကြောင့်ပြီးစားဖို့လိုတာလဲဘာကြောင့်အရိယဘုရှေးရှေးကုတနာယီဆိုတော့တနာယီအထုမတရားလာတော့တနာယီမှာခင်ဗျားတို့ခံနိုင်မို့ကုပြည့်စုံရှင်ဘုဟုဆရာတော်ဗျာကြီးကတခါဟောရင်တနာယီပဲပေါ့ဘာလို့ဟောတယ်လဲဒါဥပ္ပေအချင်းချင်းစခန်းတွေမှာရှင်းပြကြတယ်အဲ့ဒီပြည့်စုံရှင်ဘုဟုဆရာတော်ဗျာကြီးဟောခဲ့တဲ့ခါကော48ကနေ62ခုနှစ်ကာလတော့ကလူတွေရဲ့concentration စိတ်ကိုစူးစီးနိုင်တဲ့စွမ်းအားမိနစ်50နော် limit တွေ့မှာရှိတယ်။အဲ့တော့ပရိက္ခာပြုတာဧရိယာတည်တာ7မိနစ်လောက်ထားလိုက်ရင်ဒါမှလို့7မိနစ်လောက်အာနာပါနရှုယေရုရှင်မဟုတ်ဆရာတော်ပြည့်ရပြောတာ။ပြီးတော့မှဂျာတဲ့မိနစ်50ရဝိပဿနာရှုအဲ့ဒီဝိပဿနာစူးစိုက်နိုင်တဲ့အားလေးခန္ဓာကိုယ်စိတ်ဓာတ်ကိုစူးစီးနိုင်တဲ့အားလေးတွေ့မှာဝိပဿနာဉာဏ်ကိုရအောင်အသုံးချဖို့အဲ့တော့တရားနာနေတဲ့အချိန်မှာလည်းဒီတိုင်းပဲခင်ဗျားတို့ခန္ဓာကိုယ်ရဲ့ခန္ဓာရင်အာဟာရဇယဥလူဇယဟုတ်တယ်နော်စိတ်စားရုပ်တွေရဲ့အထောက်ပံ့နဲ့ရပ်တည်နေတဲ့ဒီခန္ဓာလေးအဲ့ဒီအချိန်ကမိနစ်50အခုဦးစင်းတက်စလုပ်တော့15မိနစ်မဟုတ်ဘူးနောက်တော့ပြောင်းပြန်ကြည့်လေ15မိနစ်တော့ဟုတ်တယ်ဒီမှာဟမ်ဒီရအခုဘယ်သူဘယ်သူလည်းမဟုတ်ဘူးပေါ်နေတယ်ဆက်ပေါ်ဘူးဘောပါလားအာပါပါအဲ့တော့စဉ်းစားမယ်ဆိုရင်လေကိုရဲ့အားထုတ်နိုင်တဲ့အတိုင်းသာစူးစီးနိုင်တဲ့အားကိုကြည့်ပြီးတော့စဉ်းစားမယ်တစ်ဖြတ်စဉ်းစားမယ်တစ်ဖြတ်စဉ်းစားမယ်တစ်ဖြတ်ယူနိုင်အောင်ပူပါအာပါပါအယူရည်အထုတ်နေအထုတ်နေနဲ့ဖြတ်စုစိတ်ကပြတ်နေတော့ကျွေးဝေတော့နိုင်ပြီးတော့တကူလာဘုရားလို့စိတ်ရဲ့အနောက်ဆက်တရားတွေကာမစ္ဆန္ဒဓာဝရခြိတမိတာဥဒိသပုဒ္ဒဝိသိကအလုံးကြောက်ဘူးလေတော့ကြောက်ပါဘူးကာမစ္ဆန္ဒဆိုတော့ကာမဂုဏ်နဲ့ပတ်သက်တဲ့အကျိုးရောမလားနဲ့မလားဘုရားကသာဘုဟုကာမဂုဏ်ဆိုတာအများကြီးကိုပြတ်ရောက်တယ်မိမသတိရနေတာမှကာမဂုဏ်ဘူးနော်အာယုန်ဒီဘုံမှာတပြေးပြေးတက်မဲ့မှုအာယုန်တစ်ခုခုနောက်လိုက်သွားရင်ကာမဂုဏ်မှန်ပါဗျာကာမစ္ဆန္ဒကြောင့်လေရှုနေတဲ့အစဉ်ရပ်သွားတယ်ရှုမှတ်မှုကိုထားခဲ့ပြီးတော့ကာမနောက်လိုက်သွားဗျာမာရဆိုရင်ကြောက်ကြမှုနောက်လိုက်သွားခြိနာမိတာနိုင်ပြီးမှုနောက်လိုက်သွားတရားတိုင်းရောက်ဘူးခင်ဗျားတို့ခေါ်ရင်းနဲ့ကိုနာရင်းနဲ့ကိုနိုင်တယ်ဗျာတော့ပါလားပါပါတယ်ခါရီတိတစ်ချက်မသိစေကြားတယ်ကြားပြီးကြားနေကြတော့တော့ရအောင်ဝိုင်းကြည့်ရောမလားဘာပြောလဲလို့ရှိရကိုကြည့်ကြမှာကိုလည်းပြီးတော့ဘေးရန်လို့တည်း
说你一天我都嫌弃你，我漂亮点吗？怎么办呢？嗯，有比如也得办法，不是？哪里的？比如谁来问问？他理解呢？哎喽，我们三姑姑三，谁敢骗我妈嘞？他这里所有交家不管我们，我老开的妈有的，我舅开的弟弟，边村里的，虽然说你家花了帮你两个，我姑舅没做好吧？哎呦，这姑姑你多没说的，边村的呀？然后，我们写了便宜，不办那的呀，你那那的呀，第二阿叔给钱，把路过一块没他的嘞，好，第二过一块没把路拆下的嘞，哎，你困难了，谁也那些哪怕这苦苦过难路线，啊，但老家里的嘞，但这里过没，苦苦苦，偏没有，那龙都来了，偏怕谁来了？那龙龙你们看那个兄弟啊，龙说。第二三年的路比较难，第二三年的土地难的哦，就是说，下罗便宜的，格鲁纳、梅达、西德纳、表尼的他妈，他爸妈的，提婆妈阿勇又来了的，那都孤独了呀。现在很多单产干的人在生意，他的别的路面细的来着，各个路面都走的路，大家不会错的。แล้วไอ้นี่มาธรรมดาอาทุกเดียวกี่เดียบมาพี่นั่นชัวร์กูยิ่งมาพูดยิ่งมันลงได้ดอกจะชัวร์กูยิ่งพูดยิ่งมันลงได้ดอกอ๋อโอเคเนาะเฮ้ยฮะมัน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 ถ้าเกิดริจิเนี่ยอาชีพเดียวสวยพูดดีพี่สิมาพูดดีนาเนี่ยอายุไหนไหนนี่เป็นชุมันไหนไหนเบี้ยหางมาน่าเชื่อพี่ไหนเดียวจ้าใช่ไหมเฮ้ยมาตาข้ามาก็ขนาดสิบกูเนี่ยติดเนี่ยขาดเนี่ยมาเก็บมาว่าไปเนี่ยมาไม่เป็นเรื่องเลยแต่ดีมาช่วยเลยแล้วน่าบริยา干地水的卡嘞，这再慢慢修办难耶，对喽？哪个面阿有嘛？尾巴的难念的一句，哪个面阿有啊？是那个啦？哎呦，过夜的地呢？我的呀，因俺有你路，别把俺哪的阿有嘛，过着那闹些皮。谁嘛？俺老些偏僻地说了嘞，哪里？喏，修嘛路难行嘛，俺那些地，细腻的那路，不都过不通吧？过不通呀！听那个啦？听那个呀？那么些个，为啥子那修来干嘛？谁的路走路上干嘛个？哪得个你？陪你呀，对面听的啦。没有呀。陪路对面听的啦。เอายุนี่ล่ะแม่ว่าดีล่ะไม่ดีเลยด้วยคู่ล่ะไอ้อายุมากองไหนเอาลูกใช่ไหมล่ะใช่ไหมล่ะแต่บอกว่าอะไรช่วยเจมี่รอกูกูตีการนี้จ้ะนาตีการนี้จ้ะเราให้บางคนมาพูดเนี่ยบางคนเรียกพูดฟรีแต่ทุกวันงานน่าสั่งไปเพื่อนยากเป็นอะไรไม่รู้สิแล้วเราเป็นมาบ้างไหมผู้มีเนี่ยมีร้านนั้นร้านนั้นตัวมีเนี่ยตั้งแต่หัวมือชีตาเลยตัวมีเนี่ยพิวสูนี่เราเลยดีใจกันตาตัวมีเนี่ยบอกมาว่าตีจีเนี่ยสูรุเพื่อนเราตั้งมาทำอย่างจีน่าตลาดเออโยกีนี่เออายุนานานในเนี่ยอังสุดาบุเอ็นสุดาบุเลยปัจจุบันอู้ดงที่ข้ามข้าราชการข้าราชการรู้ก็ข้าราชการเป็นวัชิเอาเป็นอะไรก็ว่าสุดละคิดได้ยูได้ยูว่าได้ยูไปได้ยูดูเราบางคนเล่นสิ่งที่เราไม่รู้อยู่แล้วนะเขาเปลี่ยนจิตตะบงแต่เราเขาเปลี่ยนจิตตะบงที่กูจะชุบจมดันเสียกันจ้าเราแต่ลีบังกูเต็มที่แต่ลีบังจมดันมุกอยู่นะแต่ลีบังสุดละกูมูเอกูเลวมูเยกูโยซิมูไปซิมูมามูพยองไม่ใช่หรือเอ้ยแต่ยานี่ตะบงนี่พยองนี่อะไรคุณรู้ว่ายุคตอนนั้นมาพ่อแม่มุกมาอุ้งตุ้ยไหนนะเทียนช้าตุ้ยไหนนะกันไอ้ปูระยีระลูกตาเย็นนะชูระใช่ไหม
တုံးပြီလို့တုံးနေတုံးနေမှန်းသိချိန်နေရဘူးချိန်ရနေရဘူးဟောဘယ်လိုလုပ်ကြောဆိုတော့လက်မှတ်ကိုထိထားပါဆိုတော့ထိထားဆိုတာကသတိလုံးမလို့ဝရိယရောက်မရောက်ဒါတော့ဒီဘုဝရိယလုံးမလုံးတဲ့လေကိုအာနာပါနာသမာဓိလုံးမလုံးပါပါဗျာဘုသူယောဂီတရားတော့များသောဖြင့်တော့သမာဓိလုံးတရားပါပါဗျာသမာဓိလုံးမပြေငိုက်ငိုက်ဟောင်းဘယ်လိုပိုင်နေလဲအဲ့တော့ဝရိယလုံးတဲ့ပုဂ္ဂိုလ်ကျတော့ဒီမှာအားစိုက်ပါများတော့ကိုယ့်လက်ကိုပြီးကွန်တာပြီးတော့လုံးလာဝရိယရှိတဲ့ပုဂ္ဂိုလ်ကကိုယ်ငိုက်နေတာသူများသိမှာဆိုနိုင်နေတဲ့ဟာကိုသူတို့ဘာမြင်သွားမှဆိုတော့ဝရိယကိုရှင်းတတ်ပြတာဟုတ်ပြီနော်ရှင်းတတ်တယ်ကြောက်တတ်တယ်အဲ့တော့ဘုယောဂီကရှင်းစိတ်ကြောက်စိတ်ရှိကိုရှိရမှန်ပါဗျာရှင်းစိတ်ကြောက်စိတ်မရှိရင်ဘယ်တော့မှတရားမရဘူးမှန်ပါဗျာနော်ဘယ်လိုစားတော့လဲရှိတာကိုချိန်မရှိချိန်မရှိဘူးဘယ်လိုစားပါဘာမှစတာကိုပြောလို့မရှိတော့မရှိရင်ရမရရမရအဲ့တော့ဝေဒနာဒေါသစိတ်ကြီးတွားမိုးနေတဲ့အတွက်ဝေ
ิปัสสนาญาณนี่เป็ดกว่าจังใช่ครับเออเดโซยนาสินญีပြီးတော့ပြင်မယ်ဩဒုက္ခသစ္စာခန္ဓာကိုယ်ကြီးနှိမ့်ဆက်နေတာဒါဒုက္ခဝေဒနာပဲဖောက်ပြန်နေတာပဲသိပြီးတော့မှသူ့ကိုအမှန်တရားရှိပြီးတော့ပြင်လိုက်ပြင်လိုက်ပြီဆိုတာလည်းအရိယာဘုံပြန်ပြီးတော့ပြင်ပြီဆိုရင်အဲ့ဒီဝေဒနာကြီးတဖြည်းဖြည်းမတက်တာတော့ဘူးတက်တာနေတာသိနေရအဲ့တော့နာကြည်တက်ခဲရတာကညော့သွားတယ်ဆိုတာလည်းမဖြစ်နေရဖောက်ပြန်နေတာဘာဖြစ်လဲ ဟုတ်ပါဘူး။အနာရကနာတာလည်းဟုတ်ပါဘူး။အနာရကမနာတာလည်းဟုတ်ပါဘူး။ဟုတ်တယ်။ဒီနာကနာအဲ့ဒီအနေမှာသူဝေဒနာသက်သာအောင်လုပ်ဝေးပြီးဝေဒတိမလွတ်စေတဲ့ဝေဒတိဖလိတိဘောဝရှုဘောဝတုမမရှုမမရှုဘာလို့မင်းကိုပြင်ပေးပြီးမင်းကကြည့်ကြမလို့ဟုတ်ပါဘူး။အဲ့တော့ဒီတတိမြဲဖို့ဝရိယချက်တန်ဖို့ပြီးတော့ဒီယုံကြည်နောက်ခုမြဲလို့သွေးလေကြည်လင်လာဖို့မနေ့ကတနေကုန်ကားကိုဂီယူစိုက်ပါလို့ပြောတာတခြားမဟုတ်ဘူးယောဂီတို့တကယ်ကြတဲ့မှာဒီအလုပ်ကိုပဲမနေ့ကဒဇတ်မမလုပ်ခဲ့ရင်ဒီနေ့ခင်ဗျားတို့နောက်တာကမ္မဋ္ဌာန်းတစ်ခုအတွက်အစဉ်နဲ့ဖြစ်နေပါပါဘောပါလားဒီဝါဝရှုဝါဝထုံးလုပ်လိုက်ရင်နှလုံးသွေးလေကြည်လာပါပါသွေးကြည်ရုပ်ကြည်ပါပါအဲ့တော့စိတ်နဲ့ပေါ်ပါလန်းဆန်းလာတကယ်ဒီစိတ်မှမမလုတ်ခဲ့ရင်ခင်ဗျားတို့ဒီနေ့နိုင်ရင်းချင်းတွေ့ဝင်ရင်းကနေမလွန်မြောက်နိုင်ပါဘူးဒီနဲ့လားအဲ့ဒါရုပ်ရည်တပါပါရုပ်ဒီဘယ်လိုဟောရှိလဲဖောက်ပြန်နေတာကိုဘာလို့ခေါ်လဲအဲ့ဒီမှာပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမပါလားပါပါဘူးဝေဒနာဘာလို့တတ်လဲပါပါဘူးအဲ့တော့ခန္ဓာတတ်တာဒီသူငါယောက်ျားမိန်းမခံစားနေလားခံစားရတဲ့ဘောကတင်ညာပါလို့တဲ့တင်ကာရကသူ့ပြင်စိတ်စော်တိုက်တွန်းတဲ့ဘယ်လိုပြောပြောရလဲနော်အဲ့တော့ဦးဇင်းတို့ကအလွယ်ကူမှတ်ပြလိုက်အောင်ပြုပြင်တတ်သောသဘောအစုပြည့်ပြည့်ဒီလိုသင်မပြုတ်လားပြည့်ပြည့်နဲ့စိတ်စော်တဲ့တိုက်တွန်းတဲ့တူတူပဲတချို့ကကျွန်တော်ဆရာပြောသွားရင်အပေါ်ပေါ်တူတူပြောသွားတယ်ရှေ့လူပြောထားတဲ့အပြောပြောလက်မခံနိုင်ပဲနဲ့ဒီချိန်မှာပဲအနစ်သာရအလေးပဲပြအောင်မရှင်းပြပဲနဲ့နောက်တော့ definition အစ်စ်ဖွင့်ပြီးတော့သူက style တစ်ခုအစ်စ်ချင်းစတန်တစ်ခုအစ်စ်ချင်းနော်ဖြစ်ပြကိုတော့ပေါ်ပြောက်လို့ရှိလို့ပါဗျာတော့ပါလားပါပါဗျာတကယ်တော့ဝါအဲ့ဒါညားသွားပြီလူတွေဒုက္ခရောက်ကုန်တာမရှိဘူးပါပါဗျာနော်အဲ့တော့ယောသားစွာတကယ်လောကကိုအကျိုးပြုခြင်းလေဆိုရင်ဝါအဲ့ဒါညောင်းပြီး style ဖြစ်ဖို့ခဲ့အကျိုးများအောင်လုပ်ပေးနိုင်မှုဟာအရေးကြီးတယ်။သဘောပါလား။ပါပါဘုရား။ကောင်းပြီ။ဝိညာဉ်နဲ့ခန္ဓာ။ဉာဏ်နဲ့ဉာဏ်နဲ့ဉာဏ်နဲ့အဲ့တော့အဲ့ဒီမှာလက်ခံကြတော့ဒီလိုဓာတ်ကြီးစိတ်ဓာတ်ဥပဒနာတွေတွားနိုင်အောင်ပေါင်းမယ်။အခုလက်ခန္ဓာ၅ပါးသဘောကိုယ်စိတ်အခြေမဖြစ်တာကဘယ်လိုများစွာကြာလူပြီးသားလို့နော်။ဒီနေ့ခတ်လျှော့လျှော့ပြောလိုက်။အဲ့တော့လုပ်ငန်းရှင်ကိုဦးစားပေးနိုင်ဖို့ဆိုတော့ရုပ်ခန္ဓာလို့ပြောရင်ပေါက်ပြတဲ့ဘောဝေဒနာခန္ဓာလို့ပြောရင်ခံစားတဲ့ဘောအဲ့တော့ဘယ်မှာရှိလဲဒီလိုလိုပါအဲ့တော့ခန္ဓာနေမှာသိရတယ်မှတ်သားနေမှတ်သားနေမှာသိရတယ်ဝိပဿနာဉာဏ်နဲ့သွားပြီဆိုအဲ့ဒီကိုသွားတော့ပါပါပါအဲ့တော့အဲ့ဒီလိုသွားနိုင်မှုတွေခံစားလို့ခံစားမှမသိရင်ဒီပုဂ္ဂိုလ်ကြီးနော်အတ္တဒိဋ္ဌိနဲ့ကြည့်တော့မှာဖြစ်တဲ့အတွက်ဘယ်သူနာတာလို့ဘုသူကောင်းတာကောင်းနေတယ်ကောင်းတာနော်တချို့များအရာတို့ခုပြောသလိုတခါတလေလေးစိတ်ကဒရာချက်မြင်တာကငါဘုန်းကြီးပြောရတဲ့အခုလုံးကြည့်လို့ကွာခါတလေကြတော့နော်စိတ်ယူပေါ့လို့ရှိပေါ့အခုလုံးကြည့်ဥပစာဘုရားဆိုအခုဆုံးပြီးတယ်ခါတော့အခုကောင်းတာတွေ့လာတွေ့လာအမေကဇာတော့ဒီလိုနာပေါ်ပါတယ်။ငါတရားအထုတ်ရရတယ်လို့တော့မသိဘူး။ခန္ဓာတဏှာရဲ့တော့ချာ။နော်ဒီနေ့တကယ်လို့လုပ်ကြည့်တော့တကယ်လို့တော့အချင်းကဖြုံးနေကိုမှန်းပြီးကိုပါ။မှန်ပါဗျာ။တုံးနေအများကြီးတုံးနေချာ။မှန်ပါဗျာ။အဲ့ဒီကတကယ်လို့ဘာမှကုသိုလ်ဘာမှမရလို့ရှိတယ်။ကြည့်ပါလို့ခဏလေးဆိုမိလိုက်စကားပြောနေတယ်
ရက်ပုံပဲလေဘာလို့လဲသုံးတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ခုခင်ဗျားတို့တန်လျာချောင်းတော့သုံးခဲ့တယ်ဖြုံးခဲ့တယ်ဘယ်ဟန်လဲသုံးခဲ့တယ်ဟုတ်ကဲ့လားသတိပညာမရှိတဲ့အချိန်ကတသက်မဲ့ဖြုံးပြီးဖြစ်တယ်မှန်ပါဗျာကိုယ်သက်တည်းကိုယ်ကံစမာတွေကိုယ်ဉာဏ်ပညာတွေအားလုံးအလားတူပြီးအောင်ဖြုံးဖြစ်တယ်မှန်ပါဗျာအဲ့တော့ခုတနာရီတိုင်းတနာရီတိုင်းအကျိုးရှိအောင်ဟုတ်ပါတယ်နော်မှန်ပါဗျာဦးဇေလို9နိုင်နဲ့7မိနစ်ရှိပါပြီဦးဇေရောက်တာ7မိနစ်လောက်နောက်ကျတဲ့အတွက်ဦး7မိနစ်ပြောလိုက်ပါအဲ့တော့နောက်တစ်ချိန်ကိုဒီလို7မိနစ်နော်နောက်ကျပြီးမှပြန်စားလိုက်ပါမယ်အဲ့တော့ဒီအချိန်ဒီကောနည်းနည်းရော့ပါတော့နော်အဲ့တော့ sorry ပါပဲမင်းတို့ဂျီနမ်လားမဂျီနမ်လားတော့မသိဘူးအဲ့တော့ဦးဇေတို့နည်းနည်းအားလုံးဒီခန္ဓာလေးဟာအကောင့်ပဲရှိတာလားသဘောပဲရှိတာသဘောပဲရှိတာသဘောပဲရှိတဲ့ခန္ဓာကိုသဘောပဲလို့သိမှာဘောဒီအတ္တတည်းဖြစ်ပြုအတ္တဆွဲပြုအဲ့ဒီသဘောကလည်းကိုယ်သဘောကိုယ်ချိုက်ကိုယ်အလိုက်ဆောင်နေတာလားသူ့အလုံးကိုလုံးနေဓမ္မအားလုံးကတိုင်းပဲဓမ္မအားလုံးကသူ့သဘောသူ့ဆောင်နေခုရှေ့ချောက်လက်ပြန်တက်ပဲအာယတနာလေးတက်ပြီးရောအောင်အဝတရားရကုသိုလ်ကတော်တော်အောင်လို့ပြောပြနေရအဲ့လိုပြောရတာမျက်စိမလုပ်တတ်လို့မြင်တယ်ကိုယ်သဘောကိုချိုက်တယ်မြင်တာကသူ့လို့သူ့လို့မြင်တယ်သူ့လို့သူ့သူ့အယုံခံစားမဲ့အလုပ်ကိုသူ့လုပ်ရအဲ့ဒါကိုဥသိုလ်ကလောဘဝင်ချော်ပြီးတော့ဒါငားမြင်နေငားကြားတယ်ငားဥစ္စာလုံးလိုက်တဲ့တွေ့အဲ့ဒီနောက်ကဥပါရအစွဲကြီးကခင်ဗျားတို့နောက်ကအပယ်လေးပုံတိဆောက်ပြလိုက်တယ်မှန်ပါဗျာနတ်ကြီး၆ဆက်တိဆောက်ပြလိုက်တယ်ကျန်လိုက်အဲ့တော့အပယ်လေးကိုဓာတ်ပြီးချောက်တာဒီဆောက်ပြလိုက်တဲ့တော့ချမ်းသာရတာဆင်းရဲရဆင်းရဲပါဘယ်ဒုက္ခသစ္စာကြီးရပါလဲမှန်ပါဗျာဒီတဲ့နော်အဲ့ဒီမှာတော်တော်သတိထားရမယ်ယန္တုသုံးယောက်ပါလို့လေသနာချောက်စရာကောင်းလို့ပါဒီဥသောဘုသူဖြောဒီဒိဋ္ဌိကြောင့်တဏှာကလည်းအာကောင်းတယ်မာနနာငါးဥစ္စာမရှိဒီမာနာရောအာကောင်းတယ်ဆီလားရှိပါဘူးဗျာတဏှာရောရှိပါဘူးဗျာဒီနဲ့လားအဲ့တော့တဏှာနဲ့ဒိဋ္ဌိဘယ်လိုကြောက်ရံကောင်းလဲဒိဋ္ဌိပါဘူးငါဆွေးအတ္တရှိလို့ဒါရောက်ဦးဇင်းကတတော်အောင်လို့ဓမ္မအနိစ္စာရတွေသင်ထားဖို့အများကြီးရှိတယ်တရောကလုံးကိုတိဆောက်တာတောင်းတခြင်းနဲ့တောင်းတာဘာလို့တောင်းတာလဲအဲ့ဒီပါရမီရှိလို့တောင်းတာပါဒါပေမဲ့ရင်းဆရာကြီးတကာကြီးတွေကြီးပဲလို့ဦးဇင်းကပိုင်မဲ့ရှိလို့ဆိုဘုသူပိုင်မဲ့ခြင်းလားအာမေနဒီနေ့ဒီတော့ကောင်းတယ်ပါပါဘုရားဘုသူကြောင့်ကြောင်းဆိုင်နေလို့ဘုရားဆိုင်နေလို့နာဆိုတဲ့ဒိဋ္ဌိကြောင့်ကောင်းတာနာဥစ္စာဆိုတဲ့ဒိဋ္ဌိကြောင့်ကောင်းတာရှင်းလားရှင်းပါနာနာဥစ္စာမရှိဘူးဆိုရင်ကောင်းတာတရားလည်းမရှိဘူးကောင်းတာတရားရှင်းလားရှင်းလားဘုရားဘုရားတို့ဒီလက်ရှိကောင်းတာချင်းကြောင်းကြချင်းလည်းဒီအောင်ငါနာဥစ္စာပြုတ်အောင်ဆိုတာပြုတ်အောင်ပြုတ်တော့ငါရှိသလားရှာနာဥစ္စာရှိသလားရှာရှာတော့ဒီဝင်လေးထွက်လေးမနေ့ကဖတ်ခဲ့ပြီနော်ဖတ်ခဲ့တော့ဒီနေ့ဝဝရှူဆိုတာအားဆိုင်ပြီးရှူကြရတော့ဘူးနော်မနေ့ကတရိဟုလေးချင်းပြီးသားပြီဆိုရင်တရိနဲ့ဝရိယအားကောင်းနေပြီဖြစ်တဲ့အတွက်ဒီနေ့အလိုက်တဲ့လေးပဲရှူဘယ်လိုရှူမလဲမမရှူမမရှူဒီနေ့စင်ကမမရှူရင်ရှူမှန်းရှူနေရင်ရှူနေမှန်းမလို့ရှူတော့ပြည်ရမနေ့ကတော့ကိုယ်တိုင်အားဆိုင်ရှူနေတာဖြစ်တဲ့ပြုပြောတယ်လို့ဒါပေမဲ့ဒီနေ့ကျတော့အားဆိုင်မှုမလို့တော့နော်ကိုယ်တိုင်ကပြုပြင်တာမဟုတ်ဘဲနဲ့အလိုက်တဲ့ဒုက္ခနာဗေဒအရာရှူနေတာမှရှူနေမှန်းဒီနေ့ထုတ်နေတာကိုထုတ်နေမှန်းဒါပေမဲ့အစဉ်ကလေးဘုရားပြောပါမယ်ဝိပဿနာဉာဏ်အတွက်နောက်ကနန်းစဉ်ကိုတက်နိုင်ဖို့ဗျာစိတ်တည်ကြည်မှုတမာရိရဖို့ရောဝိပဿနာဉာဏ်အတွက်အထောက်အပံ့ဖြစ်ဖို့ရောဒီနေ့ဈာန်လုပ်ငန်းစဉ်တစ်ခုကရှင်ရင်ရှင်နေမှသိတဲ့အစအလယ်ဆုံးသိပြီးတဲ့နောက်မှဉာဏ်ဖြစ်ရှင်ရက်လေးလေးအဆုံးမှဒီဖုတ်တဲ့လေလေးအဆုံးမှာနေဒီနေရာမှာလည်းဉာဏ်ကိုရှိရမပြေးပါနဲ့တင်းနေအားလုံးကြီးလိုက်ပါပါဗျာအသက်သိကြီးသွားတဲ့ပုဂ္ဂိုလ်တွေကတစ်ကနေ30ကြီးလောက်ပဲကြီးလိုက်ရဘုရားဆက်ပြီးရဘုရားဆက်တဲ့ဆက်နေပြီးရပိစံ
တစ်ဆယ်ပြီးရင်တိတ်ကလည်းစားပါဘုရားဟုတ်ရောတရားပြီးရင်တဲ့သူကတရားပြီးရင်တိတ်ကလည်းစားအများကြီးပတ်ဆိုင်လို့ပါဘုရားဒါပေမဲ့ဝင်ဒီတိထွက်နေတယ်ဆိုတော့ဒီနေ့တော့လေးဒီလိုမဟုတ်ဘူးရှင်လည်းနေဆုံးပါလားဒီနေ့တော်အရင်ဆုံးရှင်မန်တိလည်းတိပြီးမှပါတော့ထုတ်ပြီးတော့မှနေထုတ်တာလေးထုတ်မှန်သည်ထုတ်ပြီးတော့မှဟုတ်ကဲ့အဲ့တော့တစ်ဆယ်ခုချင်းပဲရည်တရားအချီပဲရည်မှတ်ထားမှာဝေလေးတိလို့ခေါ်တဲ့အတွက်ဝေလေးတိုင်းဒီမာကနံဖြစ်ဝေလေးတိုင်းဒီမာကနံဖြစ်ဖက်လေတိုင်းဒီဆိုတိုင်းဒီအဲ့တော့တော့နာတော့ idea ဘာဖြစ်လာမှတ်တာမှားပါပြီကိုတိုင်ပင်မှနေပါပါဗျာနာဆက်နေပါတော့ idea ဘာဖြစ်လို့မှတ်တာမှားနေအဲ့လိုသတိထားမိလိုက်တာနဲ့ဘာလို့တိကကတိကကဘယ်တရားမလဲတိကကဒီနေ့ဒီနေ့တနေကုန်တော့ဒါပေမဲ့အထူးသတိပြုရမယ်ချက်ကဝင်လေအစအလေဆုံးတိပါပါပါဗျာတိပြီးမှပါကောင်းတိတင်းမှပြီးမှထုတ်ပါထွက်တဲ့လေကိုအစအလေဆုံးတိပါပါပါပြီးမှနေနားလေလားနားပါပါကဲအဲ့ဒီကံထမ်းကိုတက်ပါမယ်ပါပါဘောပါလားနော်ပါပါအဲ့တော့ဒီနေ့တနေ့ကိုအဲ့ဒီကံထမ်းကိုကြိုးစားပြီးတော့အထုတ်ပေးပါဌိနမိတ်္တလွန်မြောက်အောင်ဥဒိစ္စကိုကုစလွန်မြောက်အောင်ဟုတ်ပြီနော်တရားထိုင်တာမြင့်စရာကြီးလားပါပါသင်ကျုံးနေတာလားမဟုတ်ကြောင်းကိုယ်တိုင်ခံစားနိုင်အောင်ကြိုးစားပါပါဒီနေ့လားဒီနေ့ပါကဲအချိန်နဲ့ပို့ပြောကြအောင်လို့ပါ